အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကဆရာမြင့်မြင့်ကြီးရေးသားထားတဲ့အတ္တမကိုအာခံခြင်းဆိုတဲ့ဝတ္ထုလေးရဲ့အပိုင်းချက်ကိုဖတ်ပြသွားမှာဖြစ်ပါတယ်ခွေဟောင်းတန်းများကြာရသည်စစ်ဖနက်ခြေတန်းများကြာရသည်ပုံစံဖောက်ထားအတန်ကျဲလွန်လာသည်ဖုံထူလာသောကျမ်းမြင့်ပေါ်မှောက်လေးရဲ့အနေထားဖြင့်ယင်ထိတ်စွာနေရသည်ဘာဖြစ်မည်မသိတိုက်ဝင်းအဝင်ဝါတပြတကားကိုစောင့်တွန်းဖွင့်ပြီးဝင်လာကြသည်ဖောက်ထားဖောက်ထားမောက်လီရဲ့အနေထားရှိနေပြီဖြစ်တော်လဲမောက်ထားဖို့အဟေတန်ကကျဲလွန်လာသည်ဘာလို့မှလဲတိုက်ခန်းတကားတန်းဖွင့်တန်ကြရသည်ကလျမကိုမင်းစင်အခန်းကိုဖွင့်ခြင်းဖြစ်သည်ကိုမင်းစင်ကိုပြန်ပို့တာဟုယူဆသည်စကားပြောတယ်မကြရတကားပြန်ပိတ်တော့ခတ်တပြတကားပြန်ပိတ်စစ်ဖနက်ခြေတန်းပြင်းပြင်းများတဖြည်းဖြည်းဝေးခွေးဟောင်းသားများချားရပြန်သည်ခစ်တကျင်းနေပြီးမောက်လီရဲ့အနေထားမှာပြန်ထပြီးအချိန်လေးသုံးသက်ကြည့်သည်စစ်ခွေးဟောင်းသားများညီတဲ့သွားသည်ကိုမင်းစင်လားအတန်မတူးမကျဲဖြစ်မိသည်ဘာသာမျှတုတ်ပြတဲ့မကြရအခန်းနေရန်ကိုခောက်သည်တောက်တောက်တစ်ဖက်ကပြန်ခောက်သည်တောက်တောက်နောက်တစ်ချိန်နေရန်ကိုနှစ်ချက်ခောက်သည်တစ်ဖက်မှနှစ်ချက်ပြန်ခောက်သည်တောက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 ်နှစ်ချက်တစ်ခါသုံးချက်တစ်ခါခောက်သည်တစ်ဖက်ကထိုတန်စင်တိုင်းပြန်ခောက်သည်တေးကြပါသည်မိမိတို့လောဖော်ကင်ပဲတအုပ်ဖြစ်မည်ကိုမင်းစင်မဟုတ်နိုင်ကိုမင်းစင်ဆိုလျင်မိမိမှန်တည်ပြီးဖြစ်သည်ဘသူလဲအတန်မတိုးမကျဲဖြစ်ထမေးရသည်ခင်စော်ဝင်းပါဒေါက်တာခင်စော်ဝင်းဖြစ်ပါသည်တစ်တိုင်မှဖြစ်သည်ကုလသမဂ္ဂကလေးများရံမုံငွေအဖွဲ့ယူနီဆက်မှအရာရှိတအုပ်ဖြစ်သည်စင်ကူနိုင်ငံတို့အတွက်တက္ကသိုလ်တစ်ခုတွင်စာတမ်းဖတ်ရန်ရန်ကုန်လေးစိတ်မှထွက်ခွာစဉ်နိုင်ငံရေးစာရွက်စာတမ်းများတိတ်ဆဲခံရပြီးထောင်နှံ20ချမှတ်ခံထားရသူဖြစ်သည်သူအချင်းမကြမီကားပင်သူ့တရင်များကြားသိထားရသည်နိုင်ငံရေးလှုပ်ရှားတက်ကြွသူတို့ဖြစ်သည်သွားဖက်ဆိုင်ရာဆရာဝန်တို့ဖြစ်သည်အသားဖြူဖြူအရက်မြင့်မြင့်စမတ်ကြကြနေတဲ့သူဖြစ်သည်တိတိုက်ရှိကျောင်းသားလူငယ်များကိုအင်္ဂလိပ်စာအင်္ဂလိပ်စကားပြောသင်ကြားပေးသည့်ဖြင့်နိုင်ငံတကာပူးတာများမြဝေပေးနေသူဖြစ်သည်အများကချစ်ခင်လေးစားခြင်းခံရပြီးနိုင်ငံအချင်းသမားတို့၏ဂုဏ်သိက္ခာနှင့်အညီနေထိုင်သူဖြစ်သည်လူတိုင်းကိုလေးလေးဆဆဆက်ဆံသည်လူပုံဖြူဖြူပင်ပင်ပြို့ပြောင်းဖြစ်တော်လဲပြို့ရင်ဖျောင်းမာရင်တန်ကြောင်းဆိုသူမျိုးဖြစ်သည်ဆရာကေကျွန်တော်ကိုငိမ့်ပါသူ့ကိုမိမိကဆရာကေဟုခေါ်သည်မိမိကိုသူကအများခေါ်သလိုပင်ကိုငိမ့်ဟုခေါ်ပါသည်မိမိနာမည်မြွမြင့်ငိမ့်ဖြစ်တော်လဲအများအဖြစ်နာမည်အပြည့်စုံမခေါ်ကြနိုင်ငံရေးတိုင်ဝန်ကကိုငိမ့်ဟုခေါ်ပြီးစာပေလောကအတိုင်ဝန်ကကိုမျိုးဟုခေါ်ပါသည်နာမည်အပြည့်စုံမြွင့်မြင့်ငိမ့်ဟုခေါ်သူများမှာအများအဖြစ်ကျောင်းနေပါများဖြစ်ကြပါသည်ဆရာသမားများကမူမောင်မျိုးဟုခေါ်လေးရှိပါသည်အချိန်ကြီးကတော်တော်ဆိုးပုံရတယ်ဆရာကြီးကပြောရင်ကပဲဘသူတွေရှိလဲကိုငိမ့်တယောက်ထဲလားမိမိကအခန်းစဉ်မှာရှိနေသူများအမိစရင်ပြောပြသည်ကိုမင်းစင်ကတော့စစ်ခွေးတိုက်ကိုပြန်ရောက်မလာခဲ့တော့ကျွန်တော်မနေ့ကရောက်တာအရင်နေ့တွေက6တိုက်ပါကြည်ဖြူကျော်နဲ့တွက်ကီကတော့ဘယ်ရောက်နေမှမသိဘူးအချင်းတွေကိုပြပြရင်မိမိအခန်းပေါ်နေရောက်အချင်းတွေကိုစုံစမ်းကြည့်ခြင်းဖြစ်သည်ကိုငင်းအခန်းကိုညဘက်ဝင်ရှာပြီးကိုငင်းကို6တိုက်ပို့ထားတာသိတယ်ဆက်ကီသိနေလားတခြားဘယ်အခန်းတွေရှာသေးလဲအဲ့ဒီညကကိုငင်းအခန်းပြေလေးဒါအခန်းကိုတန်းမြစ်စုတို့အခန်းကိုတပြိုင်တည်းရှာတာကိုသားမြစ်စီတို့ခံရပါမမိဘူးလေးတာခံကတော့မသိဘူးကိုငိမ့်ခံရပစ္စည်းအများကြီးမိရပြောတာပဲသိကြပါသည်ဖြည့်ရှင်းရတော့မည်အတိုင်းတာမြည်၍မြည်များရှိမည်မသိတော့လဲအန်ဒီရဲ့ကြီးစွာကြောက်ရွံ့ခဲ့ပြီဖြစ်သည်ဟိုဟာရောပတ်သွားပြီလားဆရာဇော်မြင့်မောင်တခုံးဖြတ်မိသည်မသိဘူးချက်ချင်းပင်တုံ့ပြန်လိုက်ပါသည်ဟိုဟာဟုဆရာဇော်ညီညွန့်ဒီမှာတက်သူရွေးဟုမိမိတို့လှုပ်ဝက်စကားရေဒီယိုကိုဆိုလိုခြင်းဖြစ်သည်နေရာစလုံးထံမှာဘာစကားမျှမကြရတော့စကားအများကြီးပြောရည်လည်းမဖြစ်တိုက်ဝင်းအပြင်ဘက်မှာစောင့်နားထောင်နေလျင်မိမိတို့မသိနိုင်ဒီနေရာကမိမိတို့မကြွခြင်းအခန်းနောက်မှာလည်းစောင့်နားထောင်နေနိုင်သည်အခြေအနေကိုစောင့်ကြည့်ရပေအောင်မည်ဆရာစော်ပြောသည့်ဟိုဟာခေါ်တက်တူရေးကိစ္စကအများထင်တယ်လို့မဟုတ်ပါငါးတိုင်မှာနေခဲ့စဉ်ကာလတက်တူရေးတကောင်လက်ဝဲရှိခဲ့စဉ်ကာလမှာသတင်းမှတ်တမ်းလွှာမှာပုံမှန်အပတ်စဉ်တွင်းနေနေတိုင်းထုတ်ပေးခဲ့ကြသည်မော်တော်တစ်စိတ်ကနေအဆင့်မြင့်ပြီးစစ်တောင်းဆက်ကူဖြင့်ထွက်ဝင်နိုင်သည့်အဆင့်သို့ရောက်ရှိခဲ့ပါသည်ဒီလိုလုံနိုင်တာကအချင်းထောင်၏ညံပြင်းလာသည့်စီမံအုပ်ချုပ်မှုကိုမိမိတို့အသုံးချခဲ့ခြင်းဖြစ်ပါသည်ထောင်မှာက
နေရာကောင်းတဲ့တနေရာရဖို့အဲ့ဒီနေရာမှာခိုင်မြဲဖို့အယောအစားလုပ်လို့ရှိပါသည်ငါးတိုင်းမှာတာဝန်ကျနေသည့်အမြဲစင်ကိုချစ်စော်အောင်ဤနေရာတည်မြဲ၏အယောအစားလုပ်ရမှာမိမိတို့ပါဝင်ခဲ့ရပါသည်ကိုချစ်စော်အောင်ကတိုက်ရုံးငတ်မှာတာဝန်မြဲ၏အတွက်ရုံးငတ်မှာလိုအပ်သည့်ရုံးသုံးဆက်ကိုဘောပင်မှင်ငန်အစားရှိသည်တို့ကိုတာဝန်ယူဝယ်ပေးရပါသည်ကိုချစ်စော်အောင်မှာကိုထေးကျွန်နဲ့ငယ်ငယ်ချင်းဖြစ်ပါသည်သူအကိုလူပေါင်းတဲ့ပါတီကကိုရဲနိုင်အောင်ကမိမိနဲ့နိုင်ငံရေးလွတ်ဖို့ကံပဲဖြစ်သည်1988အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တိုင်းငါတိုင်းစီရင်ခီးစဉ်တွင်ကိုရဲနိုင်အောင်ကမိမိနဲ့အတူလိုက်ပါခဲ့ပူသည်သူတို့ဦးလေးကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်ရင်မူဦးချစ်ခိုင်ဖြစ်သည်သူကရှစ်လေးလုံးရေးတော်ပုံနဲ့ပါဝင်ခဲ့သူဖြစ်သည်ရေးတော်ပုံပြီးဦးတီရမဲလေလွင့်ကြသောចောင်းသားလူငယ်များထဲမှတဦးဖြစ်ပြီးမူရစီပါလက်ဝဲတွေ့ရှိမှုဖြင့်ချင်းကြနေခြင်းဖြစ်သည်အချောင်းချောင်းသောအချောင်းချောင်းတို့ကိုအချောင်းပြုပြီးသူကမိမိတို့၏လက်ကတော့တောင်းဝေးဖြစ်ရသည်မိမိတို့လိုအပ်သည်ကိုသူလုပ်နိုင်သမျှလုပ်ပေးပြီးသူလိုအပ်သည်ကိုမိမိတို့ပြန်ဖြည့်ဆည်းမယ်သမျှဖြည့်ဆည်းပေးရသည်ဒီလိုနဲ့အချောင်းအပေါင်းတင့်ပြီးတခါလာသူလိုသမျှရုံးပစ္စည်းများကိုပံ့ပိုးပေးပြီးထို့ထဲမှမိမိတို့လိုသမျှအရာယူပါသည်မိမိတို့တွင်ရုံးသုံးဆက်ကူထောက်လိုက်ရှိပြီးဘောခံဒါဇင်နှင့်ချီ၍ရှိပါသည်သူတို့သည်ရုံသုံးပစ္စည်းကိုထောင်ဝင်တန်းကရန်ကုန်မြို့32လမ်းရှိ ARB စာအုပ်ဆိုင်မှာတွားယူရပါသည် ARB စာအုပ်ဆိုင်မှာမိမိဆွေကိုခင်မောင်ညွန့်ကမိမိစာရေးမှားသည်ထုတ်ပေးပါသည်ကျတဲ့ငွေကိုမိမိတင်ငန်းချင်း32လမ်းတွင်ပုံနှိပ်တိုက်လုပ်ငန်းလုပ်နေသူကိုအေးမြင့်ကငွေရှင်းပေးပါသည်မိမိတင်ငန်းချင်းကိုအေးမြင့်သည်လောက်သားများကောလိပ်တွင်အတူတက်ရောက်ခဲ့သူဖြစ်ပြီးကိုမင်းလူနှင့်ငွေတင်ငန်းချင်းဖြစ်သည်နိုင်ငံရေးကိစ္စစိတ်ဝင်စားစီးပွားရေးသမားဖြစ်သည်သို့သောလူသားများကောလိပ်တွင်၅နှစ်မြအတူနေခဲ့ဖို့သည့်တရားစဉ်ကြောင့်မိမိညင်မဲ့သမျှသူကကျင့်သက်စွာလှုပ်ဆောင်ပေးသည်မိမိကဝန်ထမ်းမှတဆင့်စာရေးပြီးအကူအညီတောင်းသမျှဖြည့်ဆွမ်းပေးသည်မိမိထံမှဆရာသည့်အချိန်တိုင်းမှာသူ့လက်တွေတုံရင်နေကြောင်းဝန်ထမ်းကပြန်ပြောသည်နောက်ပိုင်းတွင်သူကစာယူလာရန်မလိုကြောင်းသူ့ထံလည်းလာရန်မလိုကြောင်းအေယာဘရီစာအုပ်ဆိုင်မှာမိမိလိုအပ်သမျှယူသွားနိုင်ကြောင်းမှာကြားလိုက်ပါသည်ထို့နည်းဖြင့်မိမိတို့ထံတွင်စာပြေးကိရိယာများအစုံလင်ရှိနေခြင်းဖြစ်ပါသည်ထို့အချိန်မှစ၍အင်းစေချောင်းတိုင်ဝင်းအတွင်တရင်မှတ်တမ်းလွာစားသောမှာအပတ်စဉ်ထွက်သည့်တမကဖတ်ရှုလူအားများလာသည့်အတွက်မိငန်းဆက်ကူခံ၍လေးစုံထုတ်ရပါသည်တပတ်လျင် A4 အရွယ်စစ်တောင်းဆက်ကူ6မျက်နှာကပုံမှန်ထုတ်ဝေပြီးတိုက်၄တို၄ရှေ၅တိုက်၃တိုက်တို့ကိုတနင်္ဂနွေနေ့တိုင်းဖြန့်ချီခဲ့ပါသည်တိုက်တဲ့နေ့တိုက်နှစ်မှာမူနောက်တစ်ရက်သို့မဟုတ်နေ့ရက်ခန့်ကြာမှသုံးတိုက်ကသတင်းမှတ်တမ်းလာဖတ်ပြီးချိန်မှာလက်ဆင့်ကမ်းပေးပို့နိုင်ပါသည်1994နှစ်စံပိုင်းတွင်ကိုထေးကျွယ်အပါအဝင်အချို့ထောင်ပြောင်းပါသွားကြပါသည်ကျေးဇူးရေးကို9တိုက်9ခန့်ကကိုစီသူနှင့်ကိုခင်မောင်စောတို့ညီကိုကဆက်လက်တာဝန်ယူနှားထောင်ကြသည်လုပ်ငန်းလေပတ်မှုပုံမှန်တိုင်းဖြစ်သည်1994နှစ်ကုန်ပိုင်းတွင်9တိုက်မှနိုင်ငံရေးအကျဉ်းသားများအားလုံးကိုကျန်တိုက်များတို့လူခွဲပို့ဆောင်လိုက်ရာလျှက်တပြက်ရွှေ့ရသည့်ဖြစ်၍ချစ်တူရေးမှာ9တိုက်9ခန်းမြောက်ချင်းတွင်ကျန်ရခဲ့ပါသည်ထိုမြောက်တွင်ကိုကိုကြည်ဖေကျော်နှင့်တူကိုစီသူတို့ညီကိုကစီစဉ်ထားခြင်းဖြစ်သည်မိမိနှင့်တူကြည်ဖေကျော်ကိုကျော်တွင်ကိုမြင့်မြင့်တို့၄ရှေ၁၈ခန်းတို့ပြောင်းရွှေ့ရပါသည်ချစ်တူရေးကျန်ရခဲ့သည်ကိုပြန်ရအောင်ကြိုးပမ်းကြရမှာအထူးပင်စွန့်စားရပါသည်ထိုအချိန်မှာ9တိုက်9ခန်းတွင်ရန်ကုန်မြို့တရားတလန်းနေမမောင်ကြီးနှင့်အခြားအမည်မသိလူမိုက်တယောက်ရှိနေကြပါသည်မိမိတို့တိုက်တွင်တာဝန်ကျဝန်ထမ်းမှာရင်းနှီးကျောင်းဝင်လက်ဆရှိသူတိမ်ထွေးဖြစ်ပါသည်သူနှင့်ပွင့်လင်းစွာဆွေးနွေးပြီးချက်သူပြေပြန်ယူနိုင်ရန်ကြိုးစားကြသည်မမောင်ကြီးနှင့်တိမ်ထွေးတို့တိုက်မပြီးမိမိတို့ညွန်ပြသည့်နေရာရှိတွင်းထဲမှချက်သူရေးကိုရအောင်ကြိုးပမ်းရပါသည်မမောင်ကြီးကိုယုံကြည်ရတော့လဲနောက်တူးကိုစိတ်မချရပါအချိန်မရွေးအလဲလဲလုပ်ပြီးသူတို့အခွင့်အရေးအတွက်တုံးချနိုင်ပါသည်သူတို့မှလည်းနေဟာအတိအကျမသိ၍ရှာရခတ်ကြပါသည်ထို့သို့ဂျိုးပဲရမှာ၃ရက်ခန့်ကြာပါသည်ညဘက်အချိန်ရှာဖွေရသည်ဖြစ်ပြီးတာဝန်ချဝန်ထမ်းသိန်းထွေးကလူရဲလူချင်းစောင့်ကြည့်ပေးရသည်ထို့ရက်များမှာသူတို့လူသည်များကော်ဖီဆစ်လိတ်ငပိကျော်စသည်ဖြင့်ပံ့ပိုးပေးရသည်ညစဉ်အိမ်တိုင်းပဲငုတ်တုတ်ထိုင်ဆောင်ကြရသည်ဝန်ထမ်းသိန်းထွေးက၅ရက်နှင့်၄ရက်တွားချီလာချီလောက်ကမိမိတို့ကိုသတင်းပေါ်သည်ထို့သောအချိန်ကြီးကတိုးတက်မှုမရှိနောက်ဆုံးတွင်အန္တရာယ်များလွန်သည်ဟုယူဆကစစ်သည်ရေရှာဖွေမှုကိုစွန့်လွတ်လိုက်ရပါသည်အခါခွင့်အသင့်သည့်အခါရအောင်ပြန်ထုတ်ကြမည်ဟုသာသဘောထားလိုက်ရပါသည်မိမိတို့မှာသတင်းပြတ်တောက်လျက်ရှိပြီးပြင်ပနိုင်ငံ၏အခြေအနေမှာလည်းခံမှန်း၍မရနိုင်အောင်ဖြစ်ရသည်မိမိတို့မှာဘိန်းဆွဲနေသောဘိန်းစားကားများကဲ့သို့ပင်
တည်င်းရင်ထလျက်ရှိရမှာသုံးတိုက်နေခြင်းပြီးဘဘူးဦးနဲ့ကိုမြတ်ထွန်းတို့ကြိုးပမ်းမှုဖြင့်နောက်ထပ်ဗီဒီယိုတလုံးရရှိလိုက်ပါသည်ခြင်းမိထံမှစတဲ့သောမိမိအခန်း18လေဝင်ဘောက်မှဝင်ရောက်လာပါသည်ပလတ်စတစ်စာပေါ်ရေးထားသောစာကိုဂဲပြစ်ပတ်ချီ၍အခန်းထဲရောက်အောင်မိမိအခန်းနောက်ဘက်လေဝင်ဘောက်သို့သုံးတိုက်မှပြစ်ထည့်ခြင်းဖြစ်ပါသည်သုံးတိုက်တွင်ချင်းမီနှင့်မြတ်ထုံးတို့တခန်းထဲဖြစ်ပြီးဘဘူးဦးနှင့်မိုးစောဦးကတခန်းဖြစ်ပါသည်သုံးတိုက်တွင်ဆရာဦးဝင်းတင်ဒေါက်တာဇော်မြင့်မော်ဒေါက်တာမြင့်နိုင်ကိုစိုးမြင့်ဗာမျိုးသိန်းကိုကိုကြီးညီနိုင်အောင်ဝင်းမော်မျိုးမင်းလွင်မြင့်ဘိုးတော်ခင်ဝင်းမင်းစင်တန်းထီစသူတို့ရှိသည်သုံးတိုက်တွင်နိုင်ငံအင်အားစုများအတွင်လုပ်ငန်းအဖွဲ့များဖွဲ့ထားပါသည်ကျန်းမာရေးပညာရေးသတင်းမီဒီယာစသည်ဖြင့်အဖွဲ့များဖွဲ့ထားပြီးJAC ကို Joint Action Comedy တခုဖွဲ့ပြီးတူတာတွဲလို့မတူတာခွဲလို့မှုဖြင့်ရည်တည်ကြသည် NLD ABSDF ဒါညာတာလူပေါင်းသည်ဗမာပြည် Community Party တို့ဖြစ်သည်အလွန်စနစ်ကျသောဖွဲ့စည်းမှုဖြင့်ရည်တည်သည်လုပ်ငန်းများကိုစနစ်တကျအကောင့်ထဲပေါ်နိုင်သည်စီလုံးညီညွတ်ကြသည်ချင်းမီဘိုးဦးနှင့်မြထွန်းတို့ကစစ်သူရေးကိုတာဝန်ယူထိန်းသိမ်းကြသည်ထို့သောစစ်သူရေးကိစ္စအခြားသူတွေမသိကြထောင်ထဲမှာအစင်လာတစ်ခုရှိပါသည်ကိုနဲ့မဆိုင်လျင်မဆိုင်သလိုနေကြရသည်ယခုလိုအန္တရာယ်များလာသည့်ကိစ္စများဆိုလျင်ပို၍တည်ထားကြသည်အားလုံးလိုတည်ထားကြသည်မှာမိမိလက်ထဲတွင်ရေဒီယိုတစ်လုံးရှိပြီးသတင်းများကိုမိမိစီစဉ်တီးဖြတ်ထုတ်ဝေနေသည်ဟု၍ဖြစ်ပါသည်အမှန်တကယ်ကမူအင်းစင်တော်ဝင်အတွင်းမိမိနေခဲ့ရခြင်းကာလမှာတစ်ချိန်တစ်ခါမျှပဲရေဒီယိုနားထောင်ခဲ့ပူခြင်းမရှိသလိုကြိုင်မင်းမကြည့်ခဲ့မမြင်ဘူးခဲ့ပါသို့သောသတင်းပတ်တန်းလွှာမှာမိမိစီကနေတိုက်အားလုံးတို့ပို့ဆောင်ခဲ့သည်ဖြစ်ပြီးမိမိလက်ထဲတွင်ရေဒီယိုရှိနေသည်ဟုယူဆခဲ့ခြင်းဖြစ်သည်ချင်းမီပပူထေးကျွဲစီသူမြတ်ထုံးတို့မှရေဒီယိုကိုကန့်တွယ်နားထောင်ခဲ့ကြသူများဖြစ်သည်သို့သောသူတို့သည်ရေဒီယိုနှင့်ပတ်သက်သော၎င်းသတင်းလွှာကိစ္စများနှင့်ပတ်သက်သော၎င်းစိတ်ဝင်စားမှုမရှိဟန်ခက်ခဲနေကြသည်တခါတရံသူတို့နှစ်ယောက်နှင့်ထောင်ဝင်စားထွက်သည့်အချိန်တွေ့ရပေလျင်မိမိတို့အကြားမှာဒုက္ခဆက်ကိုပြောဆိုတိုင်ပင်ဆွေးနွေးလေးမရှိပါထောင်ကျချင်းသားများတို့ဤထုံးစံအစင်လာတိုင်းမြေသူကားများလည်းမိမိထံရေဒီယိုရှိသလားဟုမေးမြန်းကြခြင်းမရှိခဲ့ပါ1995ခုနှစ်တွင်ဒေါ်ဆစ်စစ်ကြီးနေအိမ်ဝင်းအတွင်အချင်းချခံရခြင်းမှလွန်မြောက်ပါသည်မိမိတို့သတင်းမှတ်တမ်းလွှာအထူးထုတ်ဖြင့်ထုတ်ဝေသည်မမေရာ VOA သတင်းဌာနမှမိမိမိတ်ဆွေကြည်ကြည်မာကဒေါ်ဆစ်စစ်ကြီးကိုအင်တာဗျူးလုပ်သည်အမေဖေများကိုလွန်စေပတ်စေရေး၍သတင်းမှတ်တမ်းလွှာတွင်ဖော်ပြသည်အချင်းချင်းတပြေးညီသတင်းမှတ်တမ်းလာကိုထုတ်ဝေရသည်ဖြင့်ရှင်းနေလာသည်မင်္ဂလာပေါင်းနှင့်ပြည့်စုံသောသတင်းကိုထုတ်ဝေရသည်ဖြင့်ခံစားရသည့်ပီတိမှာမိမိတို့အားလုံးရင်내များဖြစ်ပါသည်တိုက်ဝင်းအတွင်ရှိသည့်များအကုန်ချကျွေးကြစားကြနှင့်ပျော်ဝဲကြီးကျင်းပါကြပါသည်လွတ်ကြောင်ယောဂလည်းထားကြပါသည်မိမိတို့ခေါင်းဆောင်လွတ်မြောက်ပြီးဖြစ်၍အလားအလာကောင်းများလည်းရှိနိုင်ပါသည်မဟာဝိဇ္ဇာစီလည်းဘယ်အချိန်ထိတော့တင်သည်မသိထိတော့တင်ပြီးလျင်လွတ်မြောက်နိုင်သည်ဟုသောကောလာဟလသတင်းပြောက်ကွယ်သွားသည်မှာကြားပြီးဖြစ်သည်ဒီကုဒေါ်ဆန်းစုကြည်လွံ့မြောက်လာပြီဖြစ်သည့်ဖြင့်နောက်ထပ်လွတ်ကြောင်သတင်းစံများထွက်ပေါ်လာကြပြန်သည်ဒေါ်ဆန်းစုကြည်လွံ့မြောက်ပြီး3ရက်ခန့်အကြာမှာထောင်တွင်းဗမာပြည်ကွန်မြူနတီပါတီအကြီးအကဲများဖြစ်ကြသည့်ဦးအောင်ခင်ဦးတင်အေးအပါအဝင်5ဦးခန့်က NLD အင်အားစုများနှင့်တွေ့ဆုံစကားပြောရန်ကမ်းလှမ်းပါသည်အမှန်တော့ဒီလူတွေနှစ်ကအတူတိုက်ဝင်းတစ်ခုရရှိနေကြသည်ဖြစ်သည်ရေချိုးအတူမိန်လာအညစ်အကြေးတွန်တူစားတူနေတူဖြစ်ပါသည်မိမိမှာထူးခြားသည်ဟုယူဆပါသည်တို့ဖြင့်အဲဒီမှာဦးနိုင်နိုင်ဦးလှထွန်းဒေါက်တာဇော်မြင့်ဦးမြင့်မြင့်တို့နဲ့အတူလက်ခံတွေ့ဆုံရန်စီစဉ်ရပါသည်သူတို့ကကြီးရဲ့ခန္ဓာစွာတွေ့ဆုံဝင်တောင်းသည့်ဖြစ်၍မိမိကလည်းအဖွဲ့ဝင်အကြီးအကဲများအားအသိပေးဖိတ်ခေါ်ရပါသည်ထို့အချိန်မှာထောင်ပြည်နိုင်ငံ၏အရှိန်အဟုန်မြင့်တက်နေခြင်းဖြစ်ပါသည်နှစ်ပတ်လည်အထိမ်းအမှတ်ခံနိုင်မှပြုလုပ်ခြင်းအမတ်တရစာတော်များထုတ်ဝေခြင်းနိုင်ငံ၏ဆွေးနွေးပွဲများပြုလုပ်ခြင်းစသည်ဖြင့်အရှိန်အဟုန်မြင့်လာပါသည်ဦးအောင်ခင်ဦးဆောင်လာသောဗမာပြည်ကွန်မြူနတီပါတီကိုစားပြုအချင်းသားများမိမိအခန်းသို့ရောက်လာပါသည်အခန်းတွင်ရှိ NLD အကြီးအကဲများမှဦးနှနိုင်ကဘဂပများနှင့်မြည်သူများနိုင်ငံရေးဆွေးနွေးမည်မဟုတ်ကြောင်းပြောပြီးအခန်းတွင်မှထွက်ခေါ်သွားပါသည်ဒေါက်တာဇော်မြင့်ဦးလှထွန်းဆရာဦးမြင့်မြင့်နှင့်မိမိကြံရေးပါသည်ထိုင်ကြပါကော်ဖီလေးဖြော်ထားတယ်လက်ဖက်လည်းစားကြပါဆရာမျိုးဤပရိသတ်နေရစကားဖြစ်ပါသည်ထောင်ထဲမှာတော့လက်ဖက်သည်ရွှေဖြစ်သည်အထားခံပြီးရေရှည်သိမ်းဆည်းထားယူရသည့်အပြင်ဟင်းပြက်လက်သည့်ခါလက်ဖက်နှင့်ထမင်းစားလေးရှိကြပါသည်အသည်သည့်နေရာယူကြပြီးလက်ဖက်ပကံမှာပြန်ခြင်းမရှိဧည့်သည်တို့များလက်ထဲလှည့်လည်နေသည်ကိုကြီးတို့နှင့်အေးအေးဆေးဆေးစကားပြောခြင်းလိုပါဦးအောင်ခင်ကစကားစားသည်ဟုတ်ကဲ့ကို
မမီကသူ့ကိုအကိုဟုလေးလေးစားစားခေါ်လေးရှိပါသည်လေးရှည်ရှိဘကဘအနော်ဝင်တို့တွင်ကိုတင်အေးကိုမိုးဝင်ကိုစိုးတင်အဆရှိသူတို့မှာမိမိနှင့်မတိမ်မရင်ရှိကြပြီးကိုအောင်ကျော်မိုးကိုခင်မောင်စောစသည်တို့မှာမိမိထက်ငယ်ရကြသူများဖြစ်သည်ကိုတို့ဒေါ်စန်းစုကြည်လွတ်မြောက်လာတာသိရလို့ဝမ်းသာပါတယ်မနေ့ကတော့ရုတ်တရက်ချက်ချင်းဆိုတော့ကိုတို့ကတေချာလားမတေချာလားမသိရသေးလို့မလာနိုင်ကြဘူးဒီနေ့မနက်မှကိုတို့အတီးပြုတ်နေကြတယ်ဒါကြောင့်ကိုတို့ဝမ်းသာစကားလာပြောတာပါတော်စုရဲ့ရက်ခံနိုင်မှုလည်းအတိမပြုပါရဲ။ရုတ်တရက်ဘာပြန်ပြောရမှမသိ။ဒေါ်စန်းစုကြည်လျှောက်ချင်းအတွက်မိမိတို့အသေးချာအခိုင်အမာသတင်းထုတ်ပြန်ခဲ့ပြီးဖြစ်ပါသည်။ဒါပေမဲ့သူတို့အစုဖွဲ့ကမိမိတို့ထုတ်ပြန်သောဒီသတင်းကိုလက်မခံအယုံကြည်မရှိ။နောက်မှသိရသည်မှာတာဝန်ချဝန်ထမ်းများအားအချို့မတထုတ်ပေးစုံစမ်းခိုင်းပြီးအတည်ပြုကြပါသည်။စာရေးဆရာလီဒီယာတူစကားငှားပြီးပြောရလေ။ရှယ်ရပါသည်ဟုပင်ပြောရမည်။မိမိတို့သည်စွန့်စွန့်စစားဖြင့်လောက်ဖော်ကိုင်းမများတည်မပြည့်ရရှိနိုင်ရေးအတွက်ကျိုးပန်းနေမှုများကအာဂျီနိုမိုတိုအချို့မထုတ်ပေး၍စုံစမ်းတည်ပြုရသောသတင်းလောက်တန်ဖိုးမရှိကြောင်းဆိုလိုရရပါသည်မိတို့ဆိုစေသူတို့ကဝမ်းမြောက်ကြကြောင်းနိုဘယ်ဆုရရှိကြသည့်ဖြစ်၍ဉာဏ်ဉာဏ်ရေးကိုဦးတည်ဆောင်ရွက်မည်ဟုယုံကြည်ကြကြောင်းအမျိုးသားပြည်လည်တင့်မြတ်ရေးလမ်းကြောင်းပေါ်တွင်ဆက်လက်ရည်တည်မည်ဟုယုံကြည်ကြောင်းပြည်တွင်းဆက်ပြီးသက်ချုပ်ငြိမ်းရေးအတွက်ဉာဏ်ဉာဏ်ဆွေးနွေးပွဲများပြုလုပ်ရန်လိုအပ်ကြောင်းသူတို့အစုအဖွဲ့သဘောထားများပြောကြပါသည်ထို့ပြင်ဒေါ်စန်းစုကြည်လွတ်မြောက်ပြီးဖြစ်၍အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်များမကြမီလွတ်မြောက်မည်ဟုယူဆကြောင်းလွတ်ကြောင်ခံမှန်းချက်များလည်းပါပါသည်။သူတို့အစုအဖွဲ့များမှမူလွတ်မြောက်ရေးလမ်းစာမမြင်သေးကြောင်းစစ်အစိုးရကဘကပများပေါ်အညှို့တေးကြည့်ကြောင်းဖိနှိပ်နိုင်သမျှဖိနှိပ်ထားကြောင်းလက်ထွက်လျင်လက်ကိုရိုက်ချိုးပြီးခေါင်းထွက်လျင်ခေါင်းကိုရိုက်ခွဲကြောင်းသို့သောမြည်သည့်အခါမြာဥညွတ်မည်မဟုတ်ကြောင်းရှေလျားစွာမေကွန်းချွေပါသည်။ဒေါ်စန်းစုကြည်နေအကျယ်ကျုံးမှာ1995ခုနှစ်တွင်လွတ်မြောက်ပြီးနောက်ထောင်တွင်နေထိုင်ရေးအခြေအနေပို၍လွတ်လပ်လာပါသည်မိမိတို့၏တည်ထဲမှတန်လာပါလေပုံမှန်ထွက်ရုံမကဂျာပြက်အစီအစဉ်အဖြစ်အထူးတို့များလည်းထောက်ကြသည်စနေတွင်တွင်ဒေါ်စန်းစုကြည်နေအိမ်ဝင်းအတွင်မှဟောပြောချက်များကိုလည်းအထူးတို့ဖြင့်ထုတ်ဝေပါသည်ထောင်တွင်အုပ်ချုပ်ရေးအခြေအနေရောပါလာသည့်နေ့အမျှမိမိတို့လည်းဖက်ဆရာမှတ်ဆရာစာအုပ်များအချင်းသာအသီးသီးကမှာယူတင်သွင်းကြသည်ထို့ပြင်လေးတို့ရှိနိုင်ငံရေးအချင်းသားချို့ကရေဒီယိုတလုံးထပ်မံသွင်းသည်မိမိတို့ပေးပို့သည့်သတင်းမှတ်တမ်းလွှာမှာသတင်းတွင်နေထောင်ဖွင့်သည့်နှင့်အခြားထိုက်များပါဝင်လေးတို့တို့ရောက်ပါသည်အစုဖွဲ့လိုက်စုဖွဲ့၍တဦးကဖတ်ပြပြီးချန်သူများကနားထောင်ကြရပါသည်အချို့ကအခန်းပြင်ပမှကင်းဆောင်ရပါသည်အချို့ကမူကိုယ်တိုင်သတင်းမှတ်တမ်းလွှာကိုဂိုင်တွယ်ဖတ်ရှုလိုကြသည်ဤသူများကနောက်ဆုံးမှဖတ်ကြရပါသည်လေးတို့တွင်သတင်းမှတ်တမ်းလွှာဖြန့်ချီ၍ဖတ်ရှုရင်းနှင့်ဖတ်ရှုပြီးပါကဖြည့်စည်ရေးအထိတာဝန်ခံများကို၃ရောင်ချဲကျောင်းသားများအဖွဲ့မှကိုစိန်လိုင်းကိုဝင်းသိန်းနှင့်မကတမှကိုအောင်မျိုးတင်တို့ကတာဝန်ယူကြပါသည်လီတို့ရှိနိုင်ငံရေးအကျဉ်းသားများနှင့်အတူလေအေးတာတဲခုခံပိုင်ရှင်ကိုတက်ခေါ်လေအေးတာကလည်းအတူရှိပါသည်အချို့သောနိုင်ငံရေးအကျဉ်းသားများကလေအေးတာကိုအယုံကြည်မရှိတချိန်ချိန်မှာသတင်းပေးယူလို့ပြီးသူ့ကိုယ်ကျိုးရှာမည်ဟုယူဆကြသည်အချို့ကမူဒီလိုသဘောထားမျိုးမရှိလေအေးတာမှာအင်္ဂလိပ်စာကျွမ်းကျင်သူဖြစ်၍Time Magazine, News Magazine များတွင်ရဖြစ်သည်။မန္တလေးတိုင်း NLD မှလွှတ်တော်ကိုယ်စားလှယ်ဒေါက်တာဆိုလင်းကြီးမားတဲ့ NLD တွင်ရမှုကိုရဲထွန်းတို့ကလေးရတာကိုစီယုံပြီးအဆင်ပြေအောင်နေထိုင်သည်။ဘယ်ကဘလို့အကြောင်းပေါင်းသိသည်မသိလေးရတာကရေဒီယိုတလုံးတွင်ပြီးညစဉ်နားထောင်သည်။တွင်နေနေတဲ့မှာလည်းသတင်းမှတ်တမ်းလွှာကိုဖတ်ရှုသည်။ပြောရမည်ဆိုရင်သတင်းမှတ်တမ်းလွှာမှာသတင်းလိမ်များသတင်းမှားများ NLD အပေါ်များပါမည်လားဟုစောင့်ကြည့်ခြင်းဖြစ်ပါသည်။အချို့နိုင်ငံရေးကျန်းသားများက NLD ရှိကြောင်းရေဒီယိုတစ်လုံးရှိနေပြီးသတင်းများလည်းပုံမှန်သိရှိနေရပြီဖြစ်၍ရေဒီယိုနှစ်တစ်လုံးမရှိစေလိုကြောင်းတားမြစ်ကြသည်။သူ့အကြောင်းပြချက်ကသူ့အနေဖြင့်မြန်မာသတင်းသာမကကမ္ဘာသတင်းများပါသိရှိလိုသည်ဖြစ်၍စီစဉ်ထားခြင်းဖြစ်ကြောင်းနိုင်ငံရေးသာမကစီးပွားရေးစီရင်များကိုလည်းမျက်ခြေပြည့်၍မရကြောင်းဆိုပါသည်။သူ့အယူဆလည်းမှန်ပါသည်။ကမ္ဘာသတင်းများသိရှိနေတာပိုကောင်းပါသည်။ထို့သောလုံခြုံရေးကအရေးကြီးလာပါသည်။သူ့ထံကမိသွားလျင်ညင်ဘက်နှိမ့်ဆက်ခံရပါကမမိထံမှလည်းရှိသည်ဟုသူထုတ်ဖော်ပြောလိမ့်မည်ဟုအများကယူဆကြပါသည်မမိကိုယ်တိုင်လည်းဤသို့ပင်စိုးရိမ်စိတ်ရှိခဲ့ပါသည်သူအခန်းပေါ်မှာ American Communist Party ACP မှကိုထုံးဝင်းဖြစ်သည်ရခိုင်ပြည်နယ်အမ်မြို့ရှိဘဏ်ကို ACP က1985တွင်ဝင်ရောက်စီးနင်းမှုဖြင့်အချင်းကျနေသူဖြစ်သည်ကိုထုံးဝင်းမှာမိဘများဖြင့်အဆက်ဖြတ်နေသူဖြစ်ပါသည်လေဒါကကုထုံးဝင်း၏စာရေးတောက်ရေးကိစ္စဘဝကိုတာဝန်ယူပြီးသူ့အခန်းပေါ်ဖြစ်နေနိုင်ရန်စီစဉ်ပေးသည်။အများကမူကုထုံးဝင်းကိုတစားကံဖြစ်တုံးချနိုင်ရန်ခေါ်ယူထားသည်ဟုတုံးတက်ကြပါသည်။အလားတူလေးတို့တွင်ရေဒီယိုတစ်လုံးရှိသည့်ဤသူတုံးတိုက်တွင်လည်းနောက်ထပ်ရေဒီယိုတစ်လုံးရှိနေကြောင်းသိရှိလိုက်ရပါသည်။
အမှန်တကယ်တော့တုံးတိုက်သည်နိုင်ငံရေးကျင်းသံများအတွင် joint action comedy ကိုစဉ်တကျဖွဲ့စည်းထိုင်သည့်တိုက်ဖြစ်ပါသည်စာရေးတောက်ရေးကအဆင်ပြေအောင်စီစဉ်ထားသည်စာအုပ်စာတမ်းဖတ်ရှုရမှာလဲစဉ်တကျမျှဝေလေးရှိသည်ထို့သောအများထက်ထူးကျင်သူတူမှာကိုမျိုးမင်းဖြစ်သည်တုံးတိုက်တစ်ခမ်းမှဖြစ်သည်အခန်းပေါ်မြောက်မှာကိုမင်းစဉ်ကိုတန်းထီတို့ဖြစ်သည်ကိုမျိုးမင်းကမူလေးတို့ကပုံကိုများနေတူဝင်ဖြစ်ပါသည်သတင်းလက်ဦးမှုရလိုသည်သတင်းများမှန်မှန်စောင့်ကြည့်သည်ထို့အပြင်သတင်းမှတ်တမ်းလွှာရောက်ရှိခြင်းတွင်သူဖော်ပြစီလိုသောသတင်းကိုသတင်းမှတ်တမ်းလွှာစာမျက်နှာများတွင်ဖြည့်စွက်ရေးမှုများပြုလုပ်သည့်အဖြစ်တုံးတိုက်ရေးပေါ်များမှကန့်ကွက်ရသည်။ကိုမျိုးမင်း၏ဇနီးတဲ့မတ်တူမှာလည်းနိုင်ငံအချင်းသူဖြစ်ပြီးအမျိုးသမီးအကြဆောင်နေရှိသည်။တခါတည်းရင်တွေ့ခွင့်ရသောအတွင်းထောင်ဝင်စာတွင်ဇနီးတဲ့နှင့်တွေ့ခွင့်ရပါသည်။အလားတူတစ်တိုက်14ခန်းတွင်မန်းလေးမြို့မှနေပြည်တော်တန်းထွန်းမှာလည်းအမှုရဲဇနီးတဲ့ဒေါ်ဆူဆူထွန်းနှင့်အတူထောင်ချနေသည့်ဖြစ်၍အတွင်းထောင်ဝင်စာတွေ့ခွင့်ရသည်အတွင်းထောင်ဝင်စာဆိုသည်မှာအချင်းကြမိသားစုဝင်အတွင်းတွေ့ခွင့်ရသောခွင့်ရဖြစ်သည်ထောင်ဥပဒေလက်ဆွဲစာအုပ်အရတစ်လတစ်ချိန်တွေ့ခွင့်ပေးရမည်ဖြစ်တော်လဲအင်းစိန်ထောင်မှာမူအခါအားလျော်စွာတွေ့ခွင့်ရပါသည်လေးရှင်မှကိုမိုးဝင်ကဇနီးမခင်ဦးတွင်မတုံနှင့်တွေ့ခွင့်ရပြီးကိုမျိုးမင်းနေပြီးတော့တန်းထွန်းတို့ကလည်းသူတို့ဇနီးများနှင့်တွေ့ခွင့်ရပါသည်အခြားမိသားစုလိုက်ထောင်ချနေသူများလည်းဤခွင့်ရရကြပါသည်နေပြီးတော့တန်ထွက်မှာကဘာကျော်နဝတပဒံများကြီးကိစ္စဖြင့်ဇနီးတယ်မဆူဆူထွန်းနေအတူထောင်ချနေခြင်းဖြစ်ပါသည်မန်လေးမျိုးရှိနေပြီးတော့တေဟုတ်ခံကိုအကြောင်းပြု၍နေပြီးတော့တန်ထွန်းဟုခေါ်ခြင်းဖြစ်ပါသည်ကိုမျိုးမင်းမှာလူရင်းချေလှုပ်ရသူဖြစ်သည်အရာရာကိုသူတည်တည်ဟုအများကထင်မှန်အောင်လဲစူးစမ်းနေရှိသည်1990ဝန်းကျင်ငါးထိုက်တစ်ခါမှနေရစဉ်ကပင်သူကလူတိုင်းနဲ့အဆင်ပြေအောင်ပေါ့သည်ဝင်နှံထောင်မူစသည်တို့ကိုစီယုံပေါင်းတင်သည်ထောင်ဝင်စာတွေ့ရသည်ကိုပင်အများနှင့်အတူမတွေ့ရပဲအထူးတွေ့ဟုခေါ်သည့်အထင်ကြီးရနိုင်ငံရေးသမားကြီးများတွေ့ရသည့်ထောင်ဝင်စာတွေ့သည့်ပုံစံမျိုးဖြင့်တွေ့ခွင့်ရအောင်ကြိုးပမ်းခဲ့သည်ဝင်နှံအားလုံးနှင့်အဆင်ပြေသည်ထောင်စကားနှင့်ပြောရရင်ချုံနိုင်သည်ပဲဒါလည်းကောင်းသည်ဟုယူဆပါသည်ဝင်နှံတယောက်ချွတ်ရသည်မှာလဲတရေမွေးသလိုပါပဲဟုသူကဆိုသည်စာအုပ်စာပြအစီအစိမ်အကုန်ကြိုးရသည်အဲ့ဒီအတွက်တောက်တုံမေကခိုင်း၍ရသည်မိဘအိမ်ကိုလွတ်ပြီးစားပေး၍ရသည်အမျိုးသမီးဆောင်သူဆက်သူကြီးသူ့ဇနီးထံစားပို့နိုင်သည်သူ့အတွက်ကောင်းပါသည်မြည်သူကားမျှမကန့်ကွက်သလိုမတိသလိုသာနေခဲ့ကြသည်ဆိုးဒီကထုတ်ဖော်ကြွားဝါလူမှုဖြစ်သည်သူကရေဒီယိုတစ်လုံးသွင်းပြန်သည်နေပြီးတော့တန်းထွန်းကိုလည်းသူ့ဤရေဒီယိုပို့ပြီးနားထောင်စေသည်နေ့ပိုင်းနေပြီးတော့နားထောင်ညပိုင်းသူနားထောင်လို့သည်ဒါကိုအခန်းပေါ်များဖြစ်ကြသည်ကိုမင်းစင်နဲ့ကိုတန်းထေးကသဘောမတူသို့တော့သူကလွန်မြဲတိုင်းလုပ်သည်တရက်တွင်သူ့ရေဒီယိုနှစ်ချက်ဖြင့်နားထောင်ရမရဖြစ်တော်သည်ရေဒီယိုပြင်ရန်တစ်တိုက်ရှိတခိုးကြီးမြင့်သိန်းဆိုသူ၏အကူအညီရရန်နေပြီးတော့တန်းထွန်းကစီစဉ်ပေးသည်တခိုးကြီးမြင့်သိန်းဆိုသူမှာတော့ဝိစာဖြစ်သည်ဘလို့တော့မျိုးကိုမဆိုဂါထာရွရွဖွင့်နိုင်သူဖြစ်သည်မှာမိမိမြင့်မြင့်ဖြစ်ပါသည်တခိုးကြီးမြင့်သိန်းမှာတော့မှန်သမျှဂါထာရွရွဖွင့်နိုင်သည်ကိုမယုံသဖြင့်ထောင်မှန်ကြီးဦးတာဦးကသူ့ရုံကံမိကံကြတာတော့ဖွင့်စီပါသည်တခိုးကြီးကအစွမ်းပြနိုင်ပါသည်ထောင်ပန်ကြီးလည်းအံ့အားတင်လက်ခံလိုက်ပြီးသူ့အားမလွတ်မချင်းတိုက်တွင်အချင်းချထားစီပါသည်သူကဤသို့စွမ်းသူဖြစ်ပါသည်ကိုမျိုးမင်းရေဒီယိုနှစ်ချက်ဖြင့်နားထောင်နိုင်ရန်တခိုးကြီးကပြင်ဆင်ပေးသည်ပြင်ဆင်ပြီးကိုမျိုးမင်းထံပြောက်ချိန်ပါတခိုးကြီးကထောင်ဦးထံတင်ပို့သည်ဖြင့်နေခင်းဘက်မှပင်ရုတ်တရက်ရှာဖွေရေးဝင်ပြီးကိုမျိုးမင်းရေဒီယိုတင်စီခံရသည်ဤအချိန်မှာကိုမျိုးမင်း၏စီရင်ရေးစွမ်းပြသည်ဗီဒီယိုကိုတောက်ရဆက်ခင်းမှရသည့်အဟောင်းအဆုတ်တစ်လုံးသာဖြစ်သည်ဟုဆိုကအမှုပေးလိုက်သည်အာနာဘင်များကလည်းဇလန်းရှုပ်လာပါကဝန်ထမ်းများပါဝင်ပတ်သက်မှုရှိလာနိုင်သည်ဖြစ်၍ကိစ္စပြက်ဖြေရှင်းလိုက်ခြင်းဖြစ်သည်